明达，林美好。哎，都南美，都南美，哎哎，撒考南美，撒考南美，撒考南美，阿夫人，撒考南美。Yes, yes, yes。后边撒阿拉巴嘞。加布布。马虎嘞。有。热烈阿搞。哎。热烈阿搞。后边撒阿拉。热烈阿搞。那。Hello, together with Melly FM, Josuare. Okay, what Josuare? Tonaru, Dinimaro, Gonzan Yabare. Mansarine, Pompome, Pompome. Tito Mansoe, no, Lenzalagaro, Taye. Tell me a phone, if you buy, yeah. Okay, I say, I wrote, you can pay our money, because I'll be doing it. I'm going to join by Yame. I don't know, we chicken, Nakaya. I got Kuri Dubbe. Kuri Dubbe, not so big. Ain't it? Tabe, Loleba, okay. Okay, hey, Obi. Game only, solution, no? Surely. Let's start the show! Hey, I'm going to take this in the last one. No! No! I'm going to take this in the last one. Hey, I'm going to take this in the last one. Lure, I'm going to take this in the last one.No, not that Lure and Yazo. Come on, Lure, call on Dawson and I. Come on, Lure, Japan. Lure, call on Dawson. No, no, not that, not that, not that. Yes, yes, yes. Okay. Hey, Aporea, Mina. Limeho. Hey, do that, man, do that, man. Hey, hey, suck on them, man, suck on them, man, suck on them, man. Aporea, suck on them. Yes, yes, yes. Amaro, the cuckoo, gua, meeting a body, tell us, eh? You want me to see?Sao. Eh, Bio. Bobby. Yes, yes, yes. Okay, Bobby. Main clay, say busy with Yalo Shay. A toad on here. Saba, do this alone. Mobu, Narbu, Narbu. Let's see Sadria, huh? Let's see Sadria. Eh, eh. Sobby Santa. Yes, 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 yes. Main clay, gua. And then I'm losing the area. I met that moody. Where? Cacare. Say.哎呀，我不留口嘞，谁用不留口嘞？来问一下人呐。Yes, yes, 好的，好的。阿妈叫松雅，阿妈老婆叫松雅，怕嘞。阿妈老婆叫什么？哎，这边念的。毛不，我话对，阿妈老婆对过。你哪样丢的 ？Yes, yes, 好的。红瓜，阿莎莎，你阿人嘛追的，你妈老牛人在的，怕嘞。红英啊。Yes, 好的。路人啊，瓜，哎好，面露心，手刀呢，瓜，手刀呢，拍呀，猛，哎好 ，yes， 好的，个包乌得着哇，个包乌得着哇，哎呀，哎哇，来多少 ？yes， 好的，莫呀露心，没骗，没心没骗，有话嘞，哈，莫个 ，yes， 嘿，你阿妈追阿来边哈，你阿 ，yes。路人过应啊，谁办的嘛？业绩中呀，俺们先对比，俺们先对比 ，yes， 比帅，有多少倍呀？没跟你，哎呀，怎么都不弄好嘞？你跟手 ，yes， 好比，啊第一龙眼呀，啊第一呀 ，yes， 帅，色的哈，巴的呢 ，yes。人们的妈的呀，那是那卡索罗西，人们我票不要不要带。根本。Yes。哎，第三天嘛，我皮纳西。啊？第三天嘛，皮纳西。皮呀。第三天嘛，皮纳西。不加呀。第三天嘛，皮纳西呀搞。皮纳西过。把我哪个搞死的？那真是的。啊？啊，别皮的。啊，别玩。你来啥的阿达？他们阿达，哎，阿达的阿达，阿达 ，OK， 阿达，今天要的别来听嘞，真的，毛不，加一个红的，加一个，你给他打，你给他打，哥不留表来搞马里的呀，搞马里，毛不的搞马里的有搞里的呀，靠啊，扫雷，哎，好比，扫雷 ，OK， 毛不的。都来嘞，慢嘞，奶奶你在那边。小弟嘞，好不嘞，谁啊？那老慢嘞，来啊，这老慢。走，好不嘞，
ဘာဘာလေးလို့ခေါ်ရလဲအမားလို့ခေါ်ရလဲကောင်မလေးလို့ခေါ်တာเบบี้လေးမဟုတ်နောက်တစ်မျိုးစော်လေးနောက်တစ်မျိုးရှော်ဒီလေးနောက်တစ်မျိုးဟေးဘာလေးလို့ဆိုပြီးအဲ့လိုခေါ်ကြရလဲကျော်မယ်ကျော်မယ်အေးဘော်ဒီမိုက်တဲ့စော်ကြီးတွေဘယ်လိုခေါ်လဲဟမ်ဘော်ဒီမိုက်တဲ့စော်ကြီးတွေဟုတ်တယ်နောက်ပြီးတော့အတန်သွင်းတာပဲတဲ့မှာသွင်းလဲစတူဒီယိုဟုတ်ပြီသက်သားမယ်မင်းမင်းလို့မင်းမင်းလို့အမဆိုင်ရဲ့ဘလုံးသမားစီရနေလို့ဟုတ်ပြီသက်သားမယ်သက်သားမယ်မင်းမင်းလေးဟိုတယ်နဲ့တိုက်တာပါလေဟမ်ဟိုတယ်နဲ့တိုက်တာလေလေလေတိုက်တာပါဘာမုံနဲ့မုံနဲ့မုံနဲ့အသီးအသီးလေမမကြီးအရန်ကြိုက်တဲ့အကောင်ရဲ့အသီးရပါအသီးလေအရန်ကြိုက်တဲ့အကောင်နာမည်ပါတဲ့အသီးတောင်ချတီးဟုတ်ပြီသက်သားမယ်တောက်ရတာတောက်ရတာပြီးရရဲ့အားစီအောင်တောက်တာငါတိုက်တနေ့တစ်ခွာတောက်ပါတနေ့တစ်ခွာတောက်ပါ coffee no နောက်တစ်မျိုး LS မေကိုမေးတဲ့တခြင်း LS မေကိုမေးတဲ့တခြင်းဒီလာရဲ့အချိန်ကြာကြီးချစ်ပြီးွားရင်မေကုံမေးတဲ့တခြင်းအဲ့လက်တခြင်းချစ်သေးရလားဟုတ်ပြီသက်သားမယ်ဟိုပါမီတင်တွေမှာအမြဲကြွေးတာပါလေမမကြောက်ရဘူးစားစရာနဲ့တောက်စရာမီတင်တွေမှာအမြဲတမ်းကြွေးတာကော်ဖီနဲ့ဂိတ်မုတ်ဟုတ်တယ်သက်သားမယ်ဟိုပါဖုတ်ပြီးစားရတာပါလေပြောင်းမှုမဟုတ်မဟုတ်လေဘူးရေလေးအကောင်ဟမ်ရေလေးအကောင်ဖုတ်ပြီးစားရတာရေလေးအကောင်ငါအဲ့အဲ့ဘယ်လိုပြောလဲသုံးလုံးရှိရဲ့သုံးလုံးရှိရဲ့ဒီငါနောက်တစ်မျိုးရေပွဲမဟုတ်ဘူးလေဖုတ်ပြီးစားရတယ်ရေတွေကောင်ကြောမဲ့ကြောမဲ့ကြောမဲ့ pass စူရွားကဗီတာမင်းစီမဲ့စူရွားပါအကယ်ဒမီအကယ်ဒမီသက်သားမဲ့သက်သားမဲ့ခရီးရောပန်ဒရာပါလေမင်းရမမဟုတ်ဘူးလေနောက်တစ်မျိုးနည်းနည်းအဆင်မြင်တယ်ဒီချစ်မင်းရမနည်းနည်းအဆင်မြင်တယ်မင်းသမီးအရန်လာတဲ့သူတွေကိုလေအဲ့လိုတင်စားပြီးခေါ်ဝေါ်ကြတာလေ queen မဟုတ်ဘူးနောက်တစ်မျိုးနတ်သမီးနောက်တစ်မျိုးမနေပြီအလဲမပြားမဟုတ်တယ်မနေသက်သားမယ်သက်သားမယ်လဲရတာပါလေအပြည့်စီဟုတ်ပြီသက်သားမယ်အကြီးပဲရေတဲ့အကောင်ကဘာအကြီးဆုံးလုပ်လိုက်တော့ဝေလငါဟုတ်ပြီသက်သားမယ်သက်သားမယ်မဆိုးတာပါလေသက်သေးမယ်အဲဟုတ်ပြီသက်သားမယ်တချင်းနေဆိုတာရှမ်းတချင်းနေဆိုတဲ့လီဂျန်ဆိုတော့ဘာလို့လဲဆန်ဆန်နေတာคุณน่ะเราอ่ะญะพงပြောတာญะพงပြတာ16แมတ်တက်တီတာ15แมတ်အဲ့တော့စွစုပေါင်းဘယ်နှလောက်လဲဆိုတော့32แมတ်32แมတ်โอเคပထမအတွဲတွေရာပထမဖွဲ့တွေရာ32แมတ်32แมတ်32แมတ်โอเคအဲ့ဆိုရင်ပထမဖွဲ့တွေရာပထမဖွဲ့တွေရာပထမဖွဲ့တွေရေခုံနေပြီမိရပါသုံးနေပြီလားသူရမှာလာနေကတိရာ25แมတ်ဟုတ်ပြီဟုတ်ပြီဆိုတော့ญะพงတော့32แมတ်เนาะကိုသားကိုသားနေရောကြီးကိုသားနေရောကိုသားနေတန်းတီတာနဲ့ပေါင်းက15မှတ်အေးဘာလို့ဘာလို့ဘာလို့ဆက်ပါတော့တလာတာဖုန်းဝင်ဖြစ်ကရလို့ပေါ့နော်ဖြစ်ကရပြီဒီကဲတယောက်ကို5တာရပါပြီဟုတ်ပြီတင်ဆန်းစုကိုရမယ်မျိုးပဲခံစားရပါတယ်โอเคပါရှင်အခုဆိုလို့ရှင်တော့ game ကတော့အောင်မြင်စွာနဲ့ကစားပြီးသွားပြီထပ်လို့ညောင်းလဲနိုင်ရရှိသွားပြီနိုင်ရရှိသွားပါပြီဟုတ်တယ်เนาะအခုလိုမျိုးအစီအစဉ်လေးတွေကြည့်ကျင်တယ်ဆိုလို့ရှင်တော့ Mandalay FM ရဲ့ YouTube channel လေးကို like and subscribe လုပ်ပေးထားပါအောင်เนาะဟုတ်ကဲ့ပါ review ကနေပြီးတော့စီစဉ်ကောင်းများစွာပစင်ကောင်းများစွာထုတ်လွှင့်တင်ဆက်နေသလိုမျိုးပဲ Mandalay FM ရဲ့ YouTube channel မှာဆိုလို့ရှင်လည်း live တွေလည်းရှိရဲအခုလိုမျိုးပျော်ရွှင်စရာကောင်းတဲ့ game တွေကို host တွေကနေပြီးတော့ကစားပေးနေတာဖြစ်တဲ့အတွက် subscribe လုပ်ဖို့မမေ့နဲ့เนาะ okay အဲ့တော့အားလုံးပဲနောက်ပတ်တွေမှာထပ်တို့ဒီမောင်နှမတွေအားလုံးနဲ့ပရိသတ်ကြီးနဲ့တူတူပြန်လည်ပြီးတော့ဆွေးနွေးကြပါမယ်ရှင်တတတောင်း